မင်္ဂလာပါခင်ဗျာမြန်မာရဲ့ဒီဇင်မာလာ3ရဲ့နေ့လည်7နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်ကျော်စရာမြမကုလသမကမှာမြန်မာကိုစားပြမှုစာယာကောမဒီကိုစစ်ကောင်စီဝေဖန်တဲ့တင်ဆက်စစ်ကောင်စီလက်ချက်ကြောင့်တိုင်းလိုက်အတိုင်းတွင်တေဆုံးသူပြည်သူ93ဦးရှိပြီဆိုတဲ့တင်ဆက် အရော်မုံရွာကားလမအတုံးမပြို့ဖို့ညီနောင်မဟာမိတ်တပ်ဖွဲ့ထုတ်ပြန်တဲ့တည်ရင်နဲ့နိုင်ငံတကာစာမျက်နှာမှာအရှုံးနဲ့ဇက်တက်ရင်ဆိုင်နေရတဲ့စစ်ကောင်စီကိုတပ်မနစ်စိတ်ဒက်နဲ့စက်တုံးလန်ကြားဖို့ဒေါက်တာတေဇာဆန်းပြောတဲ့တည်ရင်အဆရှိတဲ့တည်ရင်ကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်။ပထမဆုံးအနေနဲ့ကုလသမဂ္ဂမှမြန်မာကိုစာပြုတ်မှုဆိုင်ရာကော်မတီကိုစစ်ကောင်စီဝေဖန်တဲ့တည်ရင်ကိုတင်ဆက်ပေးပါမယ်။ ကူလာတမကမှာမြန်မာနိုင်ငံကိုစားပြုမဲ့သူနေရာအတွက်စဉ်းစားဆုံးဖြတ်မဲ့အစီအစဉ်ကိုကူလာတမကစစ်စစ်လက်ခံရေးကောမဒီကစိုင်းငတ်လိုက်တဲ့အပေါ်မြန်မာစစ်ကောင်စီကပြစ်တင်ဝေဖန်လိုက်ပါတယ်။ကူလာတမကရဲ့လှုပ်ဆောင်ချက်ဟာမြန်မာနိုင်ငံရဲ့လက်တွေ့အခြေအနေတွေကိုမထင်ဟပ်တဲ့ဆုံးဖြတ်ချက်ဖြစ်တယ်ဆိုပြီးစစ်ကောင်စီပြောကွက်ရဗိုလ်ချုပ်စော်မင်းထွန်းက AFP သတင်းဌာနကိုပြောဆိုတဲ့အချိန် AFP သတင်းမှာဖော်ပြထားပါတယ်။ နိုင်ငံတကာနဲ့နိုင်ငံတွင်ဥပဒေတွေရကိုသားပြုတ်ခွင့်ရဖို့တပ်မံရေးလုံထုံးလုံနေတဲ့အညီကုလသမဂ္ဂမှဆက်လက်တင်ပြသွားမယ်လို့လည်းဗိုလ်ချုပ်စောမင်းထုံးကပြောပါရယ်ဖေဖော်ဝါရီ၁ရက်နေ့ဆင်အာသာတင်းပြီးနောက်ပိုင်းနိုင်ငံရေးအကျက်တဲတွေပေါ်ပေါက်နေတဲ့မြန်မာနိုင်ငံအထက်ကုလစည်နေရတဲ့ ဩဂတ်လရတဲ့တာလီဘန်တွေတကြောပြန်အာနာရခဲ့တဲ့အာဖဂန်နစ္စတန်နိုင်ငံအတွက်ကိုယ် సే နေရ리고အဖွဲ့ဝင်၉ဦးပါတဲ့ကော်မတီမှာဆွေးနွေးရမှာလက်တလောရည်တိပြတ်အဆုံးဖြတ်မပေးပဲဆိုင်းငံ့ထားဖို့ဗုဒ္ဓုန်းတွေကအဆုံးဖြတ်လိုက်တဲ့အကြောင်းကော်မတီဥက္ကဋ္ဌကုလသမကဆိုင်ယာဆွေရင်တမ်မကြီးကနิวရီယောကုလသမကယုံချုံပါဗုဒ္ဓုန်းတွေကတရင်တော့တွေကိုပြောကြတာပါ မြမာနိုင်ငံမှာဆေးရနာသိန်းနဲ့လောက်ရကိုစန့်ကျင်အောင်ပြောဆိုထားတဲ့ကုလားတမကဆိုင်ရာမြမာအငြင်းတမ်မကြီးဦးကျော်မိုးထွန်းကိုတော့စစ်ကောင်စီကနိုင်ငံတော်တရားဖောက်ဖြစ်သတ်ဆွဲထားပြီးယာတုကဖေရှားချောင်းကြင်ညာထားတယ်လို့သူ့နေရာမှာဆေးရရှိတူးနဲ့အစားထိုးဖို့လေဂျိုးပန်းနေတာဖြစ်ပါတယ်။ဒါပေမဲ့လည်းတမ်မကြီးဦးကျော်မိုးထွန်းဆက်လက်တာဝန်ယူနေအောင် Credential Company ကဆွေးနွေးမှုတွေမလုပ်ဘဲဆိုင်းငံ့ဖို့အဆုံးဖြတ်ခဲ့တာဖြစ်တယ်လို့တမ်တမန်အတိုင်းဝိုင်းကိုကိုးကားပြီးရိုက်တာသတင်းမှလည်းဖော်ပြထားပါတယ်။ လက်ရ so ှိတံတမကြီးတွေဆက်လက်တာဝန်ယူခွင့်ရှိမလားဆိုတဲ့သတင်းတော့တွေရဲ့မေးခွန်းကိုတော့ကောမဒီဥက္ကဋ္ဌစူရင်တံတမကြီးကဖြေကြားဖို့ညှဉ်းဆန်းခဲ့ပါတယ်။ဆက်လက်ပြီးစစ်ကောင်စီလက်ချက်ကြောင့်တင်းလိုက်အတိုင်းတွင်တေဆုံသူပြည်သူ93ဦးရှိပြီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။တင်းလိုက်အတိုင်းတွင်ဖေဖော်ဝါရီလမှနိုဝင်ဘာလကုန်ထိစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့လက်အောက်ခံအဖွဲ့တွေရဲ့ပြက်ကမ်းမှုကြောင့်တေဆုံခဲ့သူပြည်သူ93ဦးရှိပြီလို့တင်းလိုက်ပြည်ကလေးအဖွဲ့ကပြောပါ ware ။ ဒိန်လိုက်ပြားကလေးအဖွဲကပြုစုထားတဲ့အချက်လက်သတင်းရဒိန်လိုက်တိုင်းတွင်ဖေဖော်ဝါရီလ၁ရက်နေ့ကနေနိုဝင်ဘာလ၃၀ရက်နေ့အထိဆယ်လာတာကာလတွင်အမျိုးသား၄၈ဦးနဲ့အမျိုးသမီး၅ဦးတေဆုံးခဲ့တာဖြစ်ပါတယ်။ဒိန်လိုက်ပြားကလေးအဖွဲတာဝန်ရှိသူတို့ကမတရားအဖမ်းဆီးခံရတာတို့ပြစ်ခတ်ခံရပြီးအသက်တေဆုံးခဲ့တာတို့ကိုအဖွဲကစတ်သွယ်ပြီးအကူအညီတောင်းလိုရပါတယ်။ဒါမှအစီအမံရမှာဖြစ်ပြီးကုနိုင်သမျလည်းကုညီပေးလိုရမှာပါလို့ပြောပါတယ်။ ကေ ocalypse, morally, elim, exactly ာက so ်ခံရရှိတဲ့ဈေးနေရတည်ဆုံးခဲ့တဲ့တွေထဲမှာဒဝေခိုင်က29၊ဘိတ်ခိုင်က33နဲ့ကိုတောင်းခိုင်က31ဦးဖြစ်ပြီးစုစုပေါင်း53ဦးဖြစ်တယ်လို့တိုင်းလာပြည်ပြကလေးအဖွဲ့ရဲ့အချက်လက်တွေအရသိရပါပါတယ် တရင်းလိုက်တိုင်းဒေသကြီးအတွင်းအသက်တည်ဆုံးခရတူတွေနဲ့မတရားဖန်စီးခံရသူတွေရဲ့အသင်းတွေကိုပုံမိုထ ිය ောက်စွာအစင်းပြုစုပြီးမှတ်တမ်းတင်ထားနိုင်ရတဲ့ရရှိလာတဲ့အချက်လက်တွေကိုပြည်သူလူထံပြန်လည်မျှဝေပြီးကုညီပေးနိုင်သူတွေနဲ့ချိတ်ဆက်ပေးနိုင်မှုတို့အတွက်ယခုလိုဖွယ်စည်းထားပြီးစာရင်းတွေပြုစုောက်ခံနေခြင်းဖြစ်တယ်လို့တရင်းလိုက်ပြည်ကလီအဖွဲ့တာဝန်ရှိသူတို့ကပြောပါရယ်။ တင်းလိုက်တိုင်းဒေတာကြီးအတွင်းအသက်သိဆုံးခဲ့ရသူတွေနဲ့မတရားဖမ်းဆီးခံရသူတွေရဲ့အသင်းတွေကိုပုံမှုထိရောက်စွာအစင်းပြုစုပြီးမှတ်တမ်းတင်ထားနိုင်ရတဲ့ရရှိလာတဲ့အချက်အလက်တွေကိုပြည်သူလူထံပြန်လည်မျှဝေတင်ပြပြီးအကူအညီပေးနိုင်သူတွေနဲ့ချိတ်ဆက်ပေးနိုင်ဖို့အတွက်ယခုလိုဖွေးသေးထားပြီးအသင်းတွေပြုစုောက်ခံနေခြင်းဖြစ်တယ်လို့တင်းလိုက်ကြီးပြားကလေးအဖွဲ့တာဝန်ရှိသူတို့ကပြောပါရစေ။ဆက်လက်ပြီးအရာတော်မုံရွာကာလမအတုံးမဖြစ်ဖို့ညီနောင်မဟာမိတ်တပ်ဖွဲ့ထုတ်ပြန်တဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်။ အရောမုံရွာကာလမကိုပြည်သူတွေအနေနဲ့ညခွန်နိုင်ကနေမနက်9နာရီအတွင်းအတုံးမပြုတ်ကြဘို့အထူးသတိပေးချက်ကိုမုံရွာခြေဆိုင်ညီနောင်မဟာမိတ်တပ်ဖွဲ့ကထုတ်ပြန်လိုက်ပါတယ် အကျံဖက်စစ်ကောင်စီတပ်တွေကိုတိုက်ခတ်ရမှာပြည်သူလူထုကိုထိခိုက်မဲ့အကျိဆရက်တွေကိုရှောင်ရှားလိုတာကြောင့်မိဘပြည်သူတွေအနေနဲ့အရေးကြီးကျမ်းမာရေးကိစ္စမှလွဲပြီးအပြင်ထွက်သွားလာခြင်းမပြုကြပါနဲ့မဖြစ်မနေသွားလာရပါကအကျံဖက်စစ်ကောင်စီကားတွေနဲ့꽌ပြားစီရင်ကားမှန်ချွေမောင်းနေခြင်းမိုးကမဟုတ်ပဲမောင်းခြင်းနဲ့ကုညီကြဖို့နဲ့အကျံဖက်စစ်ကောင်စီကားလိုယူဆရတဲ့ရှင်နေနဲ့ကပ်မလိုက်ကြဖို့မြေတရရခန့်အတိပေးအပ်ပါတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာတန်ဃာတော်တွေရဲ့ကားတွေ အင်စီကားတွေလူနာတင်ရင်တဲ့လုပ်ငန်းသုံးကားတွေအသုံးပြုပြီးတွာလာလှုပ်ရှားနေတာကြောင့်အများပြည်သူရဲ့လုံခြုံရေးအတွက်ယခုလိုထုတ်ပြန်ခြင်းဖြစ်တယ်လို့ညီနောင်မဟာမိတ်တပ်ဖွဲ့ကပြောပါရယ်စစ်တပ်အာနာသိန်းပြီးဆယ်လာအကြနိုင်ငံကဏ္ဍစာမျက်နှာမှာအရှုံးနဲ့ဇက်တိုက်ရင်ဆိုင်နေရတဲ့စစ်ကောင်စီကိုတပ်မဏိစိတ်တဲ့နဲ့စက်ပီးတွန်းလံနေကြဖို့ຫນွေဥတော်လင်ကိုဥษาောင်းခဲ့သူတွေကတဝူးဖြစ်တဲ့ဒေါက်တာဒေသာဆန်းကပြောပါရယ်ဒေါက်တာဒေသာဆန်းနဲ့မျက်စိမှဆက်တွေ့မင်းမြန်ရက်ကိုလည်းနားဆင်အောင်ပါ ဟုတ်ကဲ့ပါအမေမိင်္ဂလာပါဟုတ်ကဲ့ဆိုတော့ကျွန်မပထမဦးဆုံးမိတ်ဆက်တာကအခုမြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းတာအခုဆိုရင်၁၀လရှိလာပြီ၁၀လအတွင်းမှာတိုင်းပြည်ရဲ့အခြေအနေဟာပိုးပြီးတော့ဆိုးတဲ့ဘက်ကိုရောက်နေပါတယ်။အမလူလူရဲ့စာဝတ်နေရေးဟုတ်လားစီးပွားရေးယက်တိရေးကအဆကျမ်းမာရေးလူမှုရေးတွေအဆုံပါเนาะ။နောက်ဆုံးဒီ ဆီကောင်စီနဲ့ထိတ်တိုက်ရင်ဆိုင်မှုတွေပိုးပြီးတော့ပြင်းထန်လာတယ်ဟုတ်လားပြည်သူတွေရဲ့ခုခံတဲ့စစ်ပေါ့ဒါတွေကပိုးပြီးတော့ညားလာတယ်ဆိုတော့ဒီအခြေအနေမျိုးတွေပေါ့နော်ဟိုပိုးပြီးတွေ့လာရပါတယ်ဆိုတော့အခုဒီအခြေအနေတွေကိုနိုင်ငံတကာကတုံ့တက်ချို့မှာတွေ့ရတာကတော့မြန်မာအရေးဟာထူးထူးခြားခြားပြောင်းလဲလာတာမရှိသေးပဲ ਨੇ ရှေ့မတိုးနောက်မဆုတ်ဖြစ်နေတယ်ပေါ့နော်မြန်မာပြည်ကတကယ်ကိုဟိုအခြေအနေတစ်ခုမှာပြောင်းလဲသွားတာမရှိသေးဘူးဆိုတော့ အမြင်တွေလည်းရှိပါတယ်ဆိုတော့အာနာသိမ့်ပြီးဆယ်လာကြကိုတိစာဆိုင်အမြင်နဲ့တုံသက်ချက်အရင်တိချင်ပါလေရှင်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ပြကျွန်တော်ကတော့နှစ်ပိုင်းဖွဲပြီးတော့ပြောလိုတယ်ပေါ့နော်ဒီအမရဲ့မိကုန်မှာဒီပိုင်းကတော့ကျွန်တော်တို့အာနာသိမ့်ပြီးဆယ်လာကြမှာဒီနေ့အချိန်မှာဒီကျွန်တော်တို့နိုင်ငံရဲ့လူမှုရေးစီးပွားရေးပညာရေးကျန်းမာရေးစတဲ့ပေါ့နော်ဒီစီးပွားကိစ္စအခြေအနေရရဖြစ်ပါတယ်ဒုတိယဒီပိုင်းကတော့ကျွန်တော်တို့ပြည်သူလူထုတည်ရဲ့လို့ ဒီနေ့ဆင်ရွေးနေတဲ့လူတို့တော်လံရေးရဲ့အခြေအနေဖြစ်ပါれခင်ဗျအော်ပထမระပိုင်းပြောရမယ်ဆိုတော့မှန်ပါတယ်ကျွန်တော်တို့အာနာတိတ်ပြီးဆယ်ละကြာတဲ့အခါဒီနေ့ကြည့်လေပါအာနာမသိမ့်ပြီးအနေထားနဲ့နိုင်ရှင်မယ်ဆိုရင်ကျွန်တော်တို့လူမှုရေးစီးပွားရေးစံမာရေးပညာရေးဘဲအရာဘုပဲကြည့်ကြည့်ကျွန်တော်တို့ပြူတူရည်ရဲ့လူမှုစီးပွားကျွန်တော်တို့အဆင့်အနေအထားအခြေအနေအရရက်ဒီเนาะတိတိတာတာဤကိုကျွန်တော်တို့ကြာဆင်းသွားတယ် တို့စိုးဝါလာ၄ဆိုတော့ကျွန်တော်တို့ပြည်သူလူထုတည့်ရလုံးအားလုံးအသိပါပဲအဲ့တော့เนาะကျွန်တော်တို့ဟာအကျမ်းမကြီးပြည်ထနာ၄เนาะလုံချုံကြီးပြည်ထနာ၄เนาะပညာရေးစသဖြင့်ဓာရီအလုံးအကြောင်းယခုလိုအချင်းတူဆယ်လာအတွင်းတိဒသာတိုင်းစိုးရွားသွားတဲ့လဲဆိုတဲ့အဖြစ်ကလည်းကျွန်တော်တို့ပြည်သူလူထုတည့်ရလုံးအသိဖြစ်ပါတယ်ဓာရီအလုံးဒီဖေဖော်ဝါရီတည့်ရနေ့စစ်အာနာတိန်းတဲ့လောက်ရကြောင့်ဒီလက်တဆုပ်စာစစ်အာနာရှင်လူသဆုရဲ့เนาะအစင်အကျင်မဲ့ အမျိုးအမည်မဲ့เนาะကျွန်တော်တို့သူတို့ကောင်းโจသူတို့ကိုโจသူတို့အာနာ ਉਹ ပဲရှေ့ရှုတဲ့ဒီလူတစုကြောင့်ခုလိုမျိုးကျွန်တော်တို့တိုင်းပြည်ရဲ့လူမှုစီဝါပြဿနာတွေအခက်အခဲတွေအများကြီးကြုံတွေ့နေရတယ်ကြုံတွေ့ခဲ့ရတယ်ဆိုတော့လေကျွန်တော်တို့လူတို့တည်းရဲ့လုံးပါလေအတိဖြစ်ပါရဲ့ခင်ဗျ။အင်တာဗျူးပြေစုံကိုတော့မျက်စိမ TV မျက်စိမ Facebook စာမျက်နှာနဲ့မျက်စိမ application တို့မှလည်းကြည့်ရှုနိုင်မှာဖြစ်ပါတယ်။ မြေစိမာရဲ့ဒီဇင်မာလာ3ရက်နေ့လယ်7:00နာရီထိနောက်ဆုံးရတင်ဆက်တဲ့ဇာတ်တင်လေးကိုတင်ဆက်ပေးကြတာပါမြန်မာပြည်သူပြည်သားပေါင်းဘေးနဲ့အ미မျိုးကနေကြင်ွေးကြပါလိမ့်ခင်ဗျာ